အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေကျွန်တော်တို့ရဲသူအောင်ပါဒီနေ့ကျွန်တော်ဗာတင်ပေးမှာလဲဆိုတော့ကျွန်တော်တို့ဒီ mobile အခုကျွန်တော်ဖွင့်လာတာ mobile Lightroom ထဲမှာပေါ့နော်ဒီ mobile Lightroom ထဲမှာဘယ်လိုမျိုးကျွန်တော်တို့ preset တွေကို create ပေါ့နော်ဖန်တီးလို့ရလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါမတင်ပေးသေးခင်ပေါ့နော် preset ဆိုတာဘာလဲ profile ဆိုတာဘာလဲကျွန်တော်ရဲ့ YouTube channel မှာရောဒါမှမဟုတ်ဒီ Adobe Village Facebook page မှာဒါရှင်းပြထားရရှိတယ်အဲ့တော့ကျွန်တော်ဒီ profile ကို profile အကြောင်းတော့ဒီနေ့ပြောတော့မှာမဟုတ်ဘူး preset ဆိုတာဘာလဲ profile ဆိုတာဘာလဲတကယ်လို့မရှင်းဘူးဆိုလို့ရှိရင်ဒီကျွန်တော်သင်ခဲ့ပူးတဲ့ video တွေမှာတွားပြီးတော့ပြန်ကြည့်လို့ရတယ်ဟုတ်ပြီနော်Okay အဲ့တော့ကျွန်တော် preset ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် effect ထည့်ရပါမယ်เนาะကိုဒီ color နဲ့ပတ်သက်ပြီးတော့ကြိုက်သွားပြီဒီလိုပုံစံလေးကိုကျွန်တော်တို့ကမထင်မဖဲနဲ့ဖန်တီးလို့ရသွားပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် photo တွေရိုက်တဲ့အချိန်မှာလည်းဒီ effect ကလေးကိုပေါ့နော်အများအားကျွန်တော်တို့ကကိုလိုချင်တဲ့အချိန်မှာတက်ရောက်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်ကတိန်းထားပေးတဲ့အရာကိုဒါ preset လို့ခေါ်ပါတယ်ဟုတ်ပြီအဲ့တော့ဒါပြောနေကြတယ်ကျွန်တော်အတူတူစလိုက်အောင်နော်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်အကြမ်းမြင်တစ်ခုခုတက်ရောက်ကြည့်မယ်အဲ့တော့ဒီပုံမှာထားလိုက်ပါတော့ကျွန်တော်ဒီ light ထဲကိုဝင်ပြီးတော့ contrast တွေများမယ်ဒါမှမဟုတ် highlight တွေ short မယ်ပြင်ကျွန်တော်တို့ cap ထဲမှာကျွန်တော်ဘာမှမကစားတော့ဘူးเนาะ example ပြမှာဆိုတဲ့အတွက်ကြောင့်မလို့ shadow တွေလည်း short လိုက်မယ်ပြီးရင်နောက်တစ်ခုကကြောက်ကျွန်တော်တို့ဒီမှာ temperature မှာကျွန်တော်ဘာထားမှာတော့1ဆိုတဲ့ဒီ color temperature ကိုထားမှာလားဒါမှမဟုတ်ကျွန်တော်ဘယ်ဘက်ကိုတိုးပြီးတော့ cold ဖြစ်တဲ့ feeling ကိုကျွန်တော်ပေးမှာဒီပုံမှာကြတော့ကျွန်တော်တို့ဒါ cold ဖြစ်တဲ့ feeling ကိုပို့ပေးတာပို့ပြီးအဆင်ပြေမယ်နဲ့တူရပါတော့ဒါကျွန်တော်တွေးလို့ရသလား okay အဲ့တော့ကျွန်တော်ဒီ temperature မှာ cold ဖြစ်တဲ့ feeling ဘက်ကိုနည်းနည်းသွားလိုက်ဟုတ်ပြီအဲ့လိုထားပြီးလို့ရှိရင်ကျွန်တော်ဒီမှာ vibrance ကိုတိုးမှလား temperature ကိုကျွန်တော်နည်းနည်းတော့ပြန် short လိုက်မယ်အရန်များနေလို့ထင်လို့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကမကျေနပ်သေးဘူးဒီ color mix တဲမှာလဲလာပြီးတော့ color တစ်ခုချင်းစီကို hue saturation luminance လာပြီးကစားခြင်းနဲ့ဆိုလို့ရှိရင်လည်းကစားဟုတ်ပြီနော်အဲ့တော့ preset တွေဖန်တီးရဲ့ချိန်မှာဘယ်ချိန်မှာရန်စကားပြောရလဲဆိုလို့ရှိရင်ကျွန်တော်ဒီ color mix တဲမှာ color channel တစ်ခုချင်းစီကိုဒီ slider bar 3ခုဆိုရဲ hue saturation luminance နဲ့ကစားတာဒီဒါအရန်ကိုအရေးပါပါတယ်ဒီအတွက်ကြောင့်မလို့လူချင်းမင်းဟာကိုယ်ပိုင် preset တွေပေါ့နော်ကိုယ့်ရဲ့ photography မှာကိုယ့်ရဲ့ theme လေးနဲ့ဒီကိုယ် preset နဲ့ထားလိုက်ပါဗျာဒီပုံကို social media ပေါ် Facebook Instagram တင်လိုက်တဲ့ချိန်မှာအော်ဒါဘယ်သူရိုက်ခဲ့တဲ့ပုံဒါ photographer ဘယ်သူရိုက်လဲဆိုတာကိုသိနေလို့ရှိရင်အဆင်ပြေပြီပေါ့နော်ဒါကျွန်တော်တို့ကိုယ်ပိုင် preset နဲ့ကိုယ့်ရဲ့ creation နဲ့ကိုဒါဖန်တီးထားတဲ့ preset အဲ့လိုမျိုး preset လေးတွေကိုတကယ်လို့ဖန်တီးခြင်းနဲ့ဆိုလို့ရှိရင်ဒီ color mix တဲမှာကျွန်တော်တို့ဒါ color theory ကိုလည်းနားလဲသဘောပေါက်ရင်တော့ပိုအဆင်ပြေတာပေါ့ဒီထဲမှာကျွန်တော်အားသလိုကိုယ်ပိုင် preset လေးတွေကိုလာပြီးဖန်တီးလို့ရပါတယ်အခုကျွန်တော် tutorial အနေနဲ့ပဲပြမယ့်အတွက်ကြောင့်မလို့ဒီထဲမှာကျွန်တော်ဘာမှတော့မဖန်တီးတော့ဘူးကျွန်တော်ဒီပုံမှာ aqua ဆိုတဲ့ရေအရောင်သွားလိုက်မှာပေါ့နော်တွားပြီးလို့ရှိရင် saturation ဒီမှာရော့မယ်ပြီးရင် hue ကိုကျွန်တော်ဒီမှာကြိုက်တယ်လို့ကစားလို့ရတယ် okay အဲ့တော့ကျွန်တော်ဒီမှာ hue ကိုကျွန်တော်အပြာအောင်ထားလိုက်မယ်ပြီးရင်ကျွန်တော် luminance ကိုတိုးမှလားရော့မှလားအမျိုးမျိုးကစားလို့ရတယ်ဒီမှာကျွန်တော်တို့ short မှလားsaturation ဒီလိုပုံစံထားမှလားဒီမှာကျွန်တော်မျိုးမျိုးကစားလို့ရတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာတိတ်ပြီးတော့ဘာမှရောတခြားဟာတွေကိုကျွန်တော် adjustment ပေါ့နော်ညှိနေမှာတော့မဟုတ်တော့ဘူးဘယ်လိုလုပ်လို့ရလဲဆိုတော့ပဲပြောသွားမယ်ပေါ့နော်အဲ့တော့ hue ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် what color ဘယ် color လဲဟုတ်ပြီနော်အဲ့တော့ hue slider ဘာကိုကျွန်တော်ကစားမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့အခုကျွန်တော်ဝင်ထားတဲ့ဒီနေရာလေးပေါ့နော်ဒီနေရာလေးကိုဒါသူဒီပြောင်းနေလိမ့်မယ် color ကိုဒီပုံထဲမှာရှိရဲ့ color ကိုဒီ color နဲ့ပတ်သက်ပြီးတော့သူဖြစ်နိုင်တဲ့ color တွေကိုသူဒီ light chain ပေးနေနေမှာပေါ့နော်ဒါဒီ hue နဲ့ပတ်သက်ပြီးတော့ဟုတ်ပြီနော်ဒီမှာ hue နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီရေပင်ရဲ့ color ဒီပြောင်းနေနေမယ်ဒါ hue what color ဘယ် color လဲ saturation ကကြောက်ကျွန်တော်တို့အခုပြောင်းခဲ့တဲ့ hue နဲ့ပြောင်းခဲ့တဲ့ color ကိုဘယ်လောက်ထိအယောင်ဆိုမှာလဲပေါ့နော် how much saturated ပေါ့နော်ကျွန်တော်အယောင်ဘယ်လောက်အယောင်တော့ဖြစ်တယ် sorry အယောင်ဘယ်လောက်ဆိုမှာလဲပေါ့နော်ဒီမှာကျွန်တော်တို့လာပြီးကစားလို့ရတယ်ဟုတ်ပြီနော်ဒါက saturation နောက်တစ်ခုကကြောက် luminance အဲ့တော့ကျွန်တော်တို့ရဲ့ color မှာအလင်းမောင်တန်ဖိုးရှိကိုဒီ color နဲ့ပတ်သက်ပြီးတော့အလင်းမောင်တန်မို့ကစားခြင်းနဲ့ဆိုလို့ရှိရင်ဒီနောက်ဆုံး slider ဘာလေးကိုအခုလိုလာပြီးတော့ကြိုက်တယ်လို့ကစားလို့ရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာဘာမှမပြတော့ဘူး done နှိပ်လိုက်မယ်ပြီးကျွန်တော်ကဒီ effect ကိုကျွန်တော်ကကြိုက်သွားပြီကျွန်တော်ရဲ့ထားလိုက်ပါတော့ဗျာကျွန်တော်ပြောချင်တာကျွန်တော်နောက်ထပ်ရိုက်တဲ့ landscape ပုံတွေမှာပေါ့နော်ဒီ effect ကိုကျွန်တော်ကတက်ရောက်ခြင်းတယ်အဲ့တော့ကျွန်တော်သိမ်းထားဖို့လုပ်ဒါကိုကျွန်တော်က preset လို့ခေါ်တယ်ဘယ်လိုသိမ်းမလဲဆိုလို့ရှိရင်ကျွန်တော်ညာဘက်အပေါ် down အောင်လာပါတော့ဒီမှာ set ကလေး30ရှိတယ်ဒီကောင်းကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာရှိလဲဆိုလို့ရှိရင် create preset ဆိုတာရှိရပါတော့ဒီ show info ရဲ့အောက်မှာရှိရယ်ဒီကောင်းလေးကိုကျွန်တော်နှိပ်ပေးလိုက်လို့ရှိရင်ဘာကြီးကြာလာမလဲဆိုတော့ကျွန်တော်နည်းနည်းတော့လေးရှင်းပြပေးမယ်ဒီအပေါ်မှာကျွန်တော်တို့ဒီ preset name ကိုကျွန်တော်ပေးလို့ရတယ်လူကြီးမင်းကတော့ဒါတစ်ခုခုဖြစ်နေလိမ့်မယ်ပေါ့နော်အဲ့တော့
လူကြီးမင်းကအယောင်နဲ့ပတ်သက်ပြီးတော့နာမည်ပေးမှလားဒီထဲမှာကြိုက်တယ်လို့ organize လုပ်လို့ရတယ်ကိုဒီဘယ်လိုပေးမှလဲပေါ့နော်ဒီမှာကျွန်တော်က tutorial ဖြစ်တဲ့အတွက်ကြောင့်မလို့ tutorial အနေနဲ့ပေးလိုက်မှာပေါ့နော်ဟုတ်ပြီဒီမှာကျွန်တော်ကပေးလို့မရဘူးဖြစ်နေဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဒါ technical error လေးနည်းနည်းရှိလို့ဒီမှာကျွန်တော် preset name ကိုနှိပ်တဲ့ချိန်မှာကျွန်တော်ရဲ့ဒီ keyboard ဒီမပေါ်ဘူးဖြစ်နေတာပေါ့နော်ဒါလေးတော့နည်းနည်းလေးနားလည်ပေးစေချင်တယ်လူကြီးမင်းတို့ကဒီမှာနာမည်လေးကိုရိုက်ထည့်ပေးလိုက်ဘာဖြစ်လို့ကျွန်တော် keyboard မပေါ်ရလဲဆိုလို့ရှိရင်ကျွန်တော်ဖုန်းနဲ့ကွန်ပျူတာနဲ့ screen recording ကို sharing လုပ်ပြီးသုံးနေတဲ့အတွက်ကြောင့်မလို့နည်းနည်းလောက်လေးနီးပညာ error ဖြစ်နေပါတော့အဲ့တော့ဒီမှာကျွန်တော်တစ်ခုပေးခဲ့လို့ပဲသဘောထားလိုက် okay ပြီးရင်နောက်တစ်ခုကကြာ preset group မှာကြာလူကြီးများကြိုက်တာပေးလို့ရတယ်ကိုဒီဘယ် preset group တွေကိုထည့်မှာလဲဒီမှာကျွန်တော်ဒီ my preset ရဲတူအောင်ဆိုရယ် preset group တွေကိုကျွန်တော်ဒီထည့်မယ်လို့ပြောထားတဲ့အတွက်ကြောင့်မလို့ဒီတိုင်းထည့်လိုက်တယ်ပြီးရင်ကျွန်တော်ဒီမှာအမှန်ချင်းလေးနှိပ်ပေးလိုက်တကယ်လို့လူကြီးမျိုးကအမှန်ချင်းနှိပ်ပေးလိုက်ပါတော့ဟုတ်ပြီနော်နာမည်တစ်ခုဖြစ်နေလိမ့်မယ်โอเคအဲ့တော့ဒီမှာကျွန်တော်ဒီချိုးရင်းရက်လေးနည်းနည်းရှိရတဲ့အတွက်ကြောင့်မလို့ပြန်ဖြတ်လိုက်မယ်တကယ်လို့ကိုက preset နဲ့ပတ်သက်ပြီးတော့ကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကဘယ်သွားမှလဲဆိုလို့ရှိရင်ဒီဘက်နားလေးကိုလာပါတော့ဒီကျွန်တော်တို့နောက်ဆုံးကရည်ရင်ဒီ reset ရဲ့ဒီဘက်တစ်ခွက်ကျော်မှာဒီအဝိုင်းလေးနှစ်ခုထပ်နေရရှိဒီကောင်ကကျွန်တော် preset လို့ခေါ်တယ်ဟုတ်မလားအဲ့တော့ကိုကဘယ် preset group တွေမှာထည့်ခဲ့ရတော့ဒီမှာကျွန်တော်တို့လာပြီးကြည့်လို့ရတယ်အခုဆိုလို့ရှိရင်ကျွန်တော်ပထမဆုံးမြင်နေရမှာဒီ color ရှိမယ် color လေးမှာဆိုလို့ရှိရင်ဒါ6ခုရှိမယ်ပေါ့နော်အဲ့တော့ color လေးကိုကျွန်တော်ဝင်ကြည့်လိုက်လို့ရှိရင် natural ရှိမယ် bright ရှိမယ် high contrast ရှိမယ်ဒါကြီး6ခုရှိမယ်ပေါ့နော်ပြီးရင် creative ထဲမှာလည်းဒီမှာ10ခုရှိမယ်ကိုဒီဘယ်ဟာနဲ့အဆင်ပြေလဲဒီမှာကျွန်တော်တို့ကြိုက်တယ်လို့လာယူလို့ရတယ်ဒါကကျွန်တော်တို့ကဒီ premium version ကိုသုံးတဲ့ချိန်မှာရထားတဲ့ preset တွေခုနကကျွန်တော်တို့လုပ်ခဲ့တဲ့ preset ကိုကျွန်တော်တို့ကဘယ်လိုမျိုးပြန်ရှာမလဲဆိုလို့ရှင်အောက်မှာကျွန်တော်ဒီ preset group ကိုဒါဘယ်ထဲမှာထည့်ခဲ့ရတော့ my preset ရဲသူအောင်ထဲမှာထည့်ခဲ့တဲ့ဆိုတဲ့အတွက်ကြောင့်မလို့ဒီမှာ cinematic 1ဆိုပြီးတော့ကျွန်တော်ထည့်ခဲ့တဲ့ preset လေးဒီပေါ်နေလိမ့်မယ်ဒါကျွန်တော်နာမည်ပေးခဲ့တဲ့အရာတော့မဟုတ်ကျွန်တော်ကြိုပြီးတော့နာမည်ပေးခဲ့တဲ့ preset နာမည်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဖုန်းနဲ့ကွန်ပျူတာနဲ့တွဲပြီးတော့ screen recording ကို casting လုပ်ပြီးတော့သုံးနေတဲ့အတွက်ကြောင့်မလို့ကျွန်တော် keyboard ဒီမပေါ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနာမည်ပေးပြီးတော့ organize လုပ်လို့မရခဲ့ဘူးဒီအတွက်ကြောင့်မလို့လူကြီးမင်းတို့ကဒီ preset ကိုသတ်မှတ်ခဲ့တဲ့ preset group တွေကိုဝင်မယ်ဆိုလို့ရှိရင်ကိုပေးခဲ့တဲ့နာမည်အတိုင်းဒီမှာပေါ်နေလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့နောက်ဆုံးအနေနဲ့ဘယ်ဟာရှင်းပြမလဲဆိုလို့ရှိရင်ဒီကျွန်တော် preset ရဲ့ညာဘက်မှာအဆက်30ဆိုတာရှိရပါတော့ဒီကောင်ကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်သူ့နှိမ့်လိုက်မယ်ဆိုလို့ရှိရင်အခုလိုကျွန်တော် update ဆိုပြီးပေါ်လိမ့်မယ် update ကကြောက်ကျွန်တော် preset ကို adjustment update တွေနဲ့ပြန်ပြီးတော့အသုံးပြုခြင်းလို့ရှိရင်ဒီထဲကိုဝင်တယ်နောက်တစ်ခုကကြောက်ကျွန်တော် rename ပေးတာနာမည်ပြန်ပြောင်းတာပါเนาะကိုဒီ organize manage ပေါ့နော် preset တွေကို organize manage ပြန်လုပ်ဖို့လိုလာပြီနာမည်တွေပြန်သတ်မှတ်ပေးဖို့လိုလာပြီအရန်များလာပြီဆိုလို့ရှိရင်ဒီထဲမှာလာပြီးတော့နာမည်ပြန်သတ်မှတ်ပေးလို့ရတယ်နောက်တစ်ခုကကြောင့် move to ကကြောင့်တခြား preset group တွေကိုဒါပြောင်းတာပေါ့နော်ဟုတ်ပြီနော်ဒါ move to နောက်ဆုံးတစ်ခုကကြတော့ဘာတော့ဒီမှာ delete တကယ်လို့ကိုဒီ delete နဲ့ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီမှာလာဖြတ်လို့ရတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ mobile Lightroom app ထဲမှာ preset တွေကိုဘယ်လိုမျိုးဖန်တီးလို့ရလဲသိမ်းလို့ရလဲဘယ်လိုမျိုး manage organize လုပ်လို့ရလဲဆိုတော့ knowledge sharing ဗီဒီယိုတွေကတော့ဒီနေ့ဖို့တော့ဒီလောက်ပါပဲလူကြီးမျိုးတို့တကယ်ချင်းတို့ကြိုင်းနေတတ်မယ်လို့အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်တကယ်လို့လူကြီးမျိုးတို့အတွက်အကျိုးရှိခဲ့ဆိုလို့ရှိရင်ကျွန်တော်ပြန်ပြီး support ပေးတဲ့အနေနဲ့ like and share လုပ်သွားပေးပါနောက်တစ်ခုကကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe noti လုပ်ထားပေးပါ okay အဲ့တော့ကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့knowledge sharing ဗီဒီယိုတွေမှာအတူတူထပ်တွေ့ကြအောင်အားလုံးပဲ preset ကောင်းကောင်းတွေကိုဖန်တီးပြီးတော့ကိုယ့်ရဲ့ mobile Lightroom app ထဲမှာသိမ်းပြီးတော့ photography ကို next level ဖြစ်သွားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်တယ် good luck see you ပါ